ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေတဲ့လစဉ်ရတရားတွေကိုထုတ်လင်းပေးတဲ့ရှိပါတယ်ကျွန်တော်တို့အပမင်းသင်္ခါရတပင်းအောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ် AB 26ကနေပြီးတော့မေလ2ရက်နေ့ဒီစနေနေ့မွေးဖွားသူများစနေသားသမီးများအတွက်တပတ်တာအယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာတော့စနေသားသမီးတွေဟာကုညီမဲ့သူဝေးနေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒုက္ခများတဲ့ရက်တွေဖြစ်တယ်အဲ့တော့ကံစားတာကျွန်တော်တို့အညံ့ဘက်မှာအားသာနေတယ်လို့ပြောရမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့လုပ်ငန်းစည်းဝါးတွေကျွန်တော်မတိုးချက်သင့်ဘူး။လုပ်ငန်းစည်းဝါးတွေပုံမှန်လုပ်တဲ့ရက်တွေဖြစ်ပါတယ်။အလုပ်တွေလည်းကျွန်တော်တို့မပြောင်းရွှေ့သင့်ဘူး။နေရာတွေလည်းကျွန်တော်တို့မပြောင်းရွှေ့သင့်တဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့ချင်းကားအာမခံရမယ့်ကိစ္စတွေဆိုမလုပ်သင့်ဘူး။အရင်နေ့ဆိုက်ထုတ်ပြီးလောရမယ့်ကိစ္စတွေဆိုမလုပ်သင့်ဘူး။ရင်းနှီးမြှုပ်နှံပြီးလောရမယ့်ကိစ္စတွေဆိုမလုပ်သင့်တဲ့ရက်တွေဖြစ်တယ်။အဲ့တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ငွေဘလောက်ဝင်ဝင်အဖက်မတင်ပဲဖြစ်နေတတ်တယ်။အရာတွေငွေကအဖတ်မတင်ကျွန်တော်ပြန်ထွက်သွားတာမျိုးပြန်ထွက်သွားတာမျိုးမှာဘလို့ပြန်ထွက်သွားတယ်လို့ဆိုကျွန်တော်ကျွေးတင်နေတဲ့အထိပြန်ထွက်သွားတတ်တယ်ကျွေးတွေတင်သွားတတ်တယ်အဲ့တော့အဲ့ဒီလိုမျိုးပဲကျွန်တော်အိမ်နွေးရေးပြဿနာကိုယ်အိမ်နွေးရေးပြဿနာကိုတခြားလူကနေပြီးတော့လာပြီးဝင်ရောက်ဆွတ်ဖတ်တာလာဝင်ရှုပ်တာမျိုးတွေကြုံတတ်တဲ့ရက်ဖြစ်တယ်အဲ့တော့ကိုယ်မိသားစုကိစ္စကိုဘေးလူကဝင်ရှုပ်တာပေါ့ဝင်ဆွတ်ဖတ်တာပေါ့အဲ့လိုမျိုးဖြစ်တဲ့ရက်တွေဖြစ်တယ်အဲ့တော့ကိုယ်လုပ်တဲ့အလုပ်တွေလုပ်နေတဲ့ကိစ္စတွေလုပ်ငန်းတွေတုတ်လုတ်တန်းတန်းတွေဖြစ်သွားတတ်တယ်နေမယာမသိမကြမတင်မကြတွေဖြစ်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်ဘာဖြစ်လဲဆိုတော့ကိုယ့်ရဲ့နာမည်ကုန်တဲ့ရင်ကိုယ့်ရဲ့အလုပ်ကုန်တဲ့ရင်တွေကိုပို့ပြီးတော့တိဆောက်တင်တယ်အဲ့လိုမျိုးတိဆောက်တင်တယ်အဲ့လိုမျိုးတိဆောက်မယ်ဆိုတော့ကျွန်တော်ကြီးခဲ့တဲ့သူကကိုယ့်ကိုချီးမြှင့်မြှောက်ရှားတာမျိုးကြီးခဲ့တဲ့သူကူညီထောက်ပံ့တာမျိုးတွေပြန်ရတတ်တဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာစနေသားသမီးတွေစနေနေ့မွေးဖွားသူတွေအတွက်ဘာတွေနဲ့ပတ်သက်ရင်ကိုယ့်အတွက်အကျိုးရှိလဲဆိုတော့အဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စတွေဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေထီလိုဖနက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းဓာတ်ရုပ်မီတာပစ္စည်းတတ္တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေတောင်းတဝန်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေညီတို့အမွေတို့ဖုန်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအမွေတို့ပစ္စည်းမျိုးတွေပညာရေးဘာသာရေးတင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလို့ပြောင်းလို့ပွဲရုံတို့နဲ့ပတ်သက်တဲ့ကိစ္စတွေပွဲစားလို့ပုံစံမျိုးလောရမယ့်ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကိုယ့်အတွက်အကျိုးရှိအောင်မြင်စေပါတယ်ခင်ဗျာအဲ့ဒါတွေကတော့အကျိုးရှိအောင်မြင်ပြီးကျွန်တော်ဘာတွေနဲ့ပတ်သက်ရင်တတိထားရလဲဆိုတော့ခီးသွားပြီးလောရမယ့်ကိစ္စမျိုးတွေတွတ်တန်တင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေအသီးအနှံနဲ့ပတ်သက်တဲ့ကိစ္စတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စတွေငချောင်ငချမ်းနဲ့ပတ်သက်တဲ့ကိစ္စတွေကိုင်းတို့ငရုတ်တို့ကြက်တုံတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကုန်းတို့ခြံတို့ကြံတို့နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေကြောက်တုံကားတို့ငါးတို့နဲ့ပတ်သက်တဲ့ကိစ္စတွေအခုဒီကိစ္စတွေနဲ့ပတ်သက်ရင်တော့အကျိုးမရှိဘူးဖြစ်တဲ့အတွက်ကျွန်တော်တို့တတိထားပြီးအလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာစနေသားသမီးတွေကျောင်းကျင်တဲ့ပစ္စည်းတွေရှိလို့ကိုယ်ဆိုင်ရပစ္စည်းပဲဖြစ်ဖြစ်ကိုယ်အိမ်ရပစ္စည်းပဲဖြစ်ဖြစ်ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်တော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့တခွားတီးတလုံးတခွားတီးတလုံးနဲ့ကိုယ်ကျောင်းကျင်တဲ့ပစ္စည်းတွေကိုကျွန်တော်တို့ထိရိုက်ခေါက်ပေါက်ပြီးမယ်ဆိုရင်ရောင်းကျင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေပါတယ်အဲ့တော့ငွေတွေမအိပ်ဘူးပေါ့ကျောင်းကျင်တဲ့ပစ္စည်းတွေရှိရဆိုရင်တော့ဒီလိုရံမျိုးမှာတခွားတီးတလုံးနဲ့ပဲကျွန်တော်တို့တို့ထိဆောင်ရွက်ပြီးရိုက်ခေါက်ပေါက်ပြီးပါရောင်းထွက်စေပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်အိမ်တော်ရင်အခြေအနေနဲ့ပတ်သက်ရင်တော့ကျွန်တော်မရေမရမတင်မကြတွေဖြစ်တတ်တယ်အိမ်တော်ရင်ကိစ္စလေးတွေရောအခြေအနေကိစ္စလေးတွေရောယူရင်ကောင်းမလားပေါင်းရင်ကောင်းမလားလက်ထိုင်ကောင်းမလားပေါ့နော်အိမ်တော်ရင်ကိစ္စလေးအခြေအနေကိစ္စတွေနဲ့ပြန်ပြေးပြေးရင်ကောင်းမလားချင်းရင်ကောင်းမလားမချင်းရင်ကောင်းမလားမရေမရမတင်မကြမတင်မကြလေးတွေတော့ဖြစ်တတ်တယ်အဲ့တော့ကျမ်းမာရင်နဲ့ပတ်သက်ရင်တော့ကျွန်တော်တို့ဘာသတိထားရလဲဆိုတော့သူ့နဲ့ပတ်သက်တဲ့ယောဂါ၊သွားနဲ့ပတ်သက်တဲ့ယောဂါတော့သတိထားရတဲ့ရက်တွေဖြစ်ပါတယ်။အကျိုးပေးကံကောင်းစေတဲ့ဂဏန်းနံပါတ်တရားတော့3952ဆိုတဲ့ဂဏန်းနံပါတ်တရားအကျိုးပေးကံကောင်းစေတဲ့ဂဏန်းနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာစနေသားသမီးတွေကထူးထူးခြားခြားကိစ္စတွေအောင်မြင်ခြင်းလို့အဆင်ပြေခြင်းလို့ဆိုရင်ဘာလို့ရလဲဆိုတော့မုတ်ဖတ်ထုတ်ပဲ။အိမ်နေနေပါပတ်ဝန်းကျင်ကကလေးတွေပဲဖြစ်ဖြစ်ကိုယ့်အလုပ်ကကလေးတွေပဲဖြစ်ဖြစ်မုတ်ဖတ်ထုတ်ကြွေးလူပြီးဆူတောင်းလိုက်မယ်ဆိုတော့အရေးကြီးတဲ့ကိစ္စတွေတိတိတတ်တတ်အောင်မြင်အဆင်ပြေသွားပါလိမ့်မယ်ခင်ဗျာ။စနေသားသမီးများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။